Education Channel. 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 နိုင်ငံတော်တွင်ထင်လင်းရှိရမည်စိတ်ကပြေဝချင်းအရင်မြူသည်ဝိရလည်းရှိရမည်ကိုရီးယားဧကမမေသည်ဓမ္မကျောင်းသားနိုင်ငံတော်တွင်ထင်လင်းရှိရမည်စိတ်ကပြေဝချင်းဒီနေ့သင်ကြားမယ့်သင်ခန်းစာကတော့ Chapter 7 Measurement of Heat ပဲဖြစ်ပါတယ်ဒီအခန်းမှာဆိုရင်အပူတိုင်းတာခြင်းအကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်အပူဆိုတာဟာစွမ်းရည်အသွင်တစ်မျိုးဖြစ်တဲ့အတွက်ကြောင့်အပူပမာဏကိုစွမ်းရည်ရဲ့ unit တွေနဲ့ဖော်ပြနိုင်ပါတယ်စွမ်းရည်ရဲ့ unit တွေကိုပြောပြပါဦး FPS system 2 CDS system R FPS system 4ပါဝင်ပါတယ်ဆရာမ မင်းတို့ဖြေတာမှန်ပါတယ်ဟိမှာအဲ့ဒီ unit တွေအပြင် special unit တွေလည်းရှိပါတယ်အဲ့ဒါတွေကတော့ calorie နဲ့ British thermal unit ပဲဖြစ်ပါတယ် calorie ဆိုတဲ့ unit ကတော့လက်တွေ့မှာအသုံးများတဲ့ unit လည်းဖြစ်ပါတယ်အစားအသောက်ဘူးတွေမှာဆိုရင်အာဟာရတန်ဖိုးတွေအနေနဲ့ဖော်ပြလေးရှိတယ် kilocalorie ဆိုတဲ့ unit ကိုလည်းဒီကလေးမှာသုံးတယ်နောက်ထပ် unit ကတော့British thermal unit ပဲဖြစ်တယ်ဒီ unit မှာတော့ဒီ unit ကတော့ English တွေအသုံးပြုခဲ့တဲ့အပူရဲ့ unit တစ်ခုလည်းဖြစ်ပါတယ်1 calorie နဲ့ joule နဲ့ဆက်သွယ်ချက်ကတော့1 calorie မှာ 4.184 joule ရှိပါတယ်1 kilocalorie မှာတော့4184 joule ရှိပါတယ်1 BTU ကတော့1055 joule နဲ့ညီမျှတယ်နောက်ထပ် unit တစ်ခုကတော့ electrical engineering မှာအသုံးပြုတဲ့ kilowatt hour unit ပဲဖြစ်ပါတယ်1 kilowatt hour သည် 3.6 into 10 power 6 joule ပဲဖြစ်ပါတယ်အဲ့ဒီ unit တွေကိုတော့လျှပ်စစ်စွမ်းရည်ပမာဏတွေတိုင်းတဲ့နေရာမှာအသုံးပြုပြီးတော့1 kilowatt hour သည်1 unit of electricity နဲ့တူပါတယ်လျှပ်စစ်မီတာကတွက်ချက်တဲ့နေရာမှာအသုံးပြုတဲ့ unit လည်းပဲဖြစ်ပါတယ်ကြဒါဆိုရင်ခေတ်ရဲ့ unit တွေကိုနားလည်သွားပြီဆိုတော့တစ်ခေါက်လောက်ပြန်ပြောကြည့်ပါဦး joule calorie kilocalorie British thermal unit kilowatt hour လို့ပါတယ်ဆရာမ ခေတ်ရဲ့ unit ဆက်သွယ်ချက်တွေကိုလည်းပြောပါဦး 1 calorie equal to 4.184 joules 1 kilocalorie equal to 4184 joules 1 BTU equal to 1055 joules 1 kilowatt hour equal to 3.6 into 10 power 6 joules ခေတ်ရဲ့ unit တွေဆက်သွယ်ချက်တွေကိုနားလည်သွားပြီဆိုရင်တော့ thermal capacity အကြောင်းကိုလေ့လာကြရအောင်အပူချိန်မတူညီတဲ့အရာဝတ္ထုနှစ်ခုကိုအတူတူထိကပ်ထားလိုက်မယ်ဆိုရင်အပူချိန်မြင့်တဲ့ဝတ္ထုကနေပြီးတော့အပူချိန်နှိမ့်တဲ့ဝတ္ထုစီကိုအပူတွေစီးကူးသွားမှာဖြစ်တယ်။အဲ့လိုမျိုးအပူတွေစီးကူးသွားတဲ့အတွက်ကြောင့်မလို့အပူချိန်နှိမ့်တဲ့ဝတ္ထုကအပူချိန်တိုးလာတာကိုတွေ့ရမယ်။ဒါကြောင့် thermal capacity ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကိုဖွင့်ဆိုတဲ့အခါမှာthermal capacity, the ratio of the amount of energy transferred to the temperature change is called thermal capacity. အဓိပ္ပာယ်ဆိုလိုတာကတော့ကူးပြောင်းသွားတဲ့စွမ်းရည်ပမာဏနဲ့အပူချိန်ပြောင်းလဲခြင်းတို့ရဲ့အကျိုးကိုအပူဝင်ရည်သို့မဟုတ်အပူစွမ်းရည်လို့ခေါ်ပါတယ်။သင်္ကေတအားဖြင့်တော့ C equal to delta U by delta T or C equal to delta Q by delta T လို့ရေးပါတယ်။ဒီနေရာမှာ C ကတော့ thermal capacity အပူဝင်ရည်ပဲဖြစ်ပါတယ် delta U or delta Q ဆိုတာကတော့ amount of energy transferred ကူးပြောင်းသွားတဲ့စွမ်းရည်ပမာဏပဲဖြစ်ပါတယ် delta T ဆိုတာကတော့ change in temperature အပူချိန်ပြောင်းလဲခြင်းတို့ပဲဖြစ်တယ်အဲဆိုရင်ဒီ thermal capacity ရဲ့ formula လေးကိုတစ်ခေါက်လောက်ဆိုကြည့်ပါဦး C equal to delta U by delta T or C equal to delta Q by delta Tဟုတ်ပြီဒီ formula လေးကိုကြည့်ပြီးတော့ thermal capacity ရဲ့ SI unit ကိုစဉ်းစားပြီးတော့ရေးကြည့်လိုက်ပါဦးရေးပြီးပြီဆိုရင်ဘေးကတငယ်ချင်းနဲ့အဖြေတူမတူတိုက်ကြည့်ပါဦး
အဖြေတူကြပါသလားတူပါဘူးတူတဲ့သူလည်းရှိမယ်မတူတဲ့သူတွေလည်းရှိမယ်ကြရတယောက်လောက်ထဖြေပါဦး Thermal capacity ရဲ့ SI unit ကဂျိုးပါခဲ့ပြီးဖြစ်ပါတယ်ဆရာမ ဟုတ်ပြီဒီသမီးဖြေတာမှန်ပါတယ်ဒီ formula လေးကိုဘယ်လိုစဉ်းစားမိလဲဆိုတာတငယ်ချင်းတွေသိအောင်ပြောပြပါဦး Delta Q ရဲ့ SI unit ဂျိုးကို Delta T ရဲ့ SI unit Kelvin နဲ့စားလိုက်တဲ့အတွက်thermal capacity ရဲ့ SI unit ကဂျိုးပါခဲ့ပြီးဖြစ်ပါတယ်ဆရာမ တန်းလုံးတစ်ခေါက်လောက် SI unit of thermal capacity ကိုပြန်ပြောကြည့်ရအောင်ဟုတ်ပြီဒါဆိုရင်ပူဝင်ရည်နဲ့ပတ်သက်ပြီးတော့မေးစရာများရှိပါသလား ရေရဲ့အပူဝင်ရပတ်ဝန်းကျင်အတွက်ဘယ်လိုအကျိုးသက်မှုရှိပါသလဲဆရာမ ဟုတ်ပါပြီအပူဝင်ရေဟာအရာဝတ္ထုတွေရဲ့အရေးပါတဲ့ဂုဏ်သတ္တိတစ်ခုလည်းပဲဖြစ်ပါတယ်အကောင်းဆုံးဥပမာတစ်ခုကတော့ရေပဲဖြစ်တယ်ရေရဲ့အပူဝင်ရေမြင့်မားခြင်းကြောင့်ရေကိုအင်ဂျင်တွေအေးအောင်ပြုလုပ်တဲ့နေရာမှာအသုံးပြုပါတယ်အေးသောနိုင်ငံတွေမှာဆိုရင်နေအိမ်တွေမှာနေအောင်ကြည်သုံးအပူပေးစနစ်ကိုအသုံးပြုတဲ့နေရာမှာရေကိုအပူတိုးလောင်ရန်အသုံးပြုတယ်။ရေရဲ့အပူဝင်ဟာမြင့်မားတဲ့အတွက်ကြောင့်မလို့ရာသီဥတုကိုလည်းမျှတစေပါတယ်။ရေကန်ကြီးတွေနဲ့နီးတဲ့ဒေသရဲ့ရာသီဥတုဟာမျှတပါတယ်။အဲ့လိုဖြစ်ရခြင်းမှာရေရဲ့အပူစွမ်းရည်သည်မြေနှင့်လေတို့ထက်များစွာပိုရခြင်းကြောင့်ပဲဖြစ်တယ်။အပူချိန်1ဒီဂရီအတိုးအတွက်ရေ၏အပူဆုပ်ယူမှုသည်မြေနှင့်လေတို့ထက်ပိုများတယ်။နွေရာသီမှာရေကန်သည်ပတ်ဝန်းကျင်မှာရှိတဲ့မြေနှင့်လေတို့ထက်အပူကိုပိုပြီးတော့ဆုပ်ယူတဲ့အတွက်ကြောင့်ပတ်ဝန်းကျင်ဟာအေးမြနေတယ်။ဆောင်းရာသီမှာတော့ပတ်ဝန်းကျင်မြေလေတို့ဟာအေးလာတဲ့အတွက်ကြောင့်အပူချိန်ရောကျလာပြီးတော့ရေကန်သည်ဆုပ်ယူထားတဲ့အပူတွေကိုထုတ်လွှတ်ပေးတယ်။ဒါကြောင့်ပတ်ဝန်းကျင်ကနှွေးထွေးလာတာဖြစ်တယ်။ကဲဒါဆိုရင်ရေရဲ့အပူဝင်ရေဟာပတ်ဝန်းကျင်ကိုဘယ်လိုအကျိုးသက်ရောက်မှုရှိတယ်ဆိုတာကိုနားလည်ကြပြီနော်။ thermal capacity နဲ့နီးစပ်စွာဆက်စပ်နေတဲ့ physical quantity တစ်ခုကတော့ specific heat capacity ပဲဖြစ်ပါတယ်။အဓိပ္ပာယ်သတ်မှတ်ချက်မပြောခင်မှာမေးခွန်းလေးတွေဖြည့်ကြည့်ရအောင်။ coffee ပူပူကို steel ခွက်နဲ့ကြွေခွက်ထဲကိုလောင်းထည့်လိုက်မယ်ဆိုရင်ဘယ်ခွက်ကပိုပြီးတော့ပူလာမလဲ။ steel ခွက်ကပိုပြီးပူလာပါမယ်ဆရာမ။ပေးလိုက်တဲ့အပူပမာဏချင်းကတော့အတူတူပဲဖြစ်ပေါ်လာတဲ့အပူချိန်တွေဟာမတူညီတာကိုတွေ့ရမယ်။အဲ့တော့ steel နဲ့ဒီကြွေခွက်မှာဆိုလို့ရှိရင် steel ရဲ့အပူစားကကြွေထက်အများကြီးနှိမ့်တယ်ကြွေကအပူကိုပို့ပြီးတော့တိုးလောင်နိုင်တယ်လို့ဆိုလိုတယ်ဒီလိုမျိုးယာဝိထုတွေဟာဆိုရင်တချို့ယာဝိထုတွေကအပူနည်းနည်းလေးပေးလိုက်တာနဲ့များများပူလာမယ်အချို့ယာဝိထုတွေကတော့နည်းနည်းပူလာမယ်အဲ့ဒါဟာဆိုလို့ရှိရင်အယာဝိထုတွေရဲ့ဂုဏ်သတ္တိတစ်ခုပဲဖြစ်တယ်အဲ့ဒီဂုဏ်သတ္တိကိုအပူစသို့မဟုတ်အပူရနိုင်စလို့ခေါ်တယ်အဲ့တော့ specific capacity ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကလေးကိုပြောကြည့်ရအောင် specific heat capacity the specific heat capacity of a substance is the heat needed to change the temperature of a unit mass of that substance by 1 degree ဆိုလိုတာကတော့ဓာတုတစ်ယူနစ်ကိုအပူချိန်1ဒီဂရီပြောင်းလဲရန်လိုအပ်တဲ့အပူပမာဏကိုအပူစလို့ခေါ်ပါတယ်သင်္ကေတအားဖြင့် C equal to delta Q by M delta T နဲ့ဖော်ပြတယ်ဒီနေရာမှာ C ကတော့ small c လေးဖြစ်ရမယ် C ဆိုတာကတော့ specific heat capacity အပူစပဲဖြစ်တယ် delta Q ဆိုတာကတော့ heat needed လိုအပ်သောအပူဖြစ်ပါတယ် M ကတော့ mass of the substance အရာဝတ္ထုရဲ့ဓာတ်ထုတန်ဖိုးဖြစ်တယ် delta T ဆိုတာကတော့ change in temperature အပူချိန်ပြောင်းလဲခြင်းပဲဖြစ်တယ်အဲဆိုရင်ဒီ specific capacity ရဲ့ formula လေးကိုတစ်ခေါက်လောက်ဆိုကြည့်ပါဦး ဒီ formula ကိုကြည့်ပြီးတော့ specific capacity ရဲ့ SI unit ကိုစဉ်းစားပြီးတော့ရေးကြည့်ပါဦးဘေးရတငယ်ချင်းနဲ့အဖြစ်အတူမတူတိုက်ကြည့်လိုက်ပါဦးအဖြစ်တူကြလားတူပါဘူးအတူတဲ့သူလည်းရှိမယ်မတူတဲ့သူလည်းရှိမယ်တယောက်လောက်ထဖြည့်ပါဦး ဂျိုးပါကီလိုဂရမ်ပါကယ်ဗင်ဖြစ်ပါတယ်ဆရာမ သမီးဖြည့်တာမှန်ပါတယ်ဒီ unit ကိုဘယ်လိုစဉ်းစားမိလဲဆိုတာကိုတငယ်ချင်းတွေသိအောင်ပြောပြပါဦး Delta Q ရဲ့ SI unit ဂျိုးကို mass ရဲ့ SI unit kilogram နဲ့ Delta T ရဲ့ SI unit Kelvin နဲ့စားထားတဲ့အတွက် specific heat capacity ရဲ့ SI unit ကဂျိုးပါ kilogram ပါ Kelvin ဖြစ်ပါတယ်ဆရာမ ဒါဆိုရင်တန်းလုံးလဲနားလည်သွားပြီဆိုတော့ specific heat capacity ရဲ့ SI unit ကိုတစ်ခေါက်လောက်ပြောကြည့်ပါဦး thermal capacity for 1 mole နဲ့ specific heat capacity တို့ရဲ့ဆက်သွယ်မှုကိုလေ့လာကြည့်ရအောင်
specific heat capacity နဲ့ thermal capacity for one mole ရဲ့ဆက်သွယ်ချက်ကတော့ C equal to C by M ပဲဖြစ်ပါတယ်။ဒီနေရာမှာ C ကတော့ specific heat capacity အပူစဖြစ်ပါတယ်။ C ကတော့ thermal capacity for one mole ဖြစ်ပါတယ်။ M ကတော့ mass of one mole of the substance ဖြစ်တယ်။ဒါဆိုရင်ဒီ formula လေးကိုကြည့်ပြီးတော့ thermal capacity for one mole ရဲ့ unit က joule per mole per Kelvin ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ thermal capacity ရဲ့ unit က joule per Kelvin ဖြစ်တယ်။ mass of one mole of the substance က mole ဖြစ်တယ်။ဒါကြောင့် joule per mole per Kelvin ပဲဖြစ်တယ်။ဒါဆိုရင် specific capacity နဲ့ thermal capacity ရဲ့အကြောင်းကိုနားလည်သွားပြီဆိုတော့သူတို့နဲ့သက်ဆိုင်တဲ့ပု္ပ္ပစာလေးတွေကိုတွက်ကြည့်ရအောင် example 4 ဒီပု္ပ္ပစာမှာ10 kg ဝတ္ထုတဲကိုအပူပမာဏ3 × 10 power 5 joule ပေးလိုက်တဲ့အခါမှာအပူချိန်10 degree Celsius တိုးသွားမယ်ဆိုရင်ဝတ္ထုရဲ့အပူဝင်ရေကိုရှာပေးရမှာဖြစ်တယ်။ပေးချက်ရေးကြည့်ရအောင်။ mass တန်ဖိုးကဘယ်လောက်လဲ10 kg ဟုတ်ပြီ delta Q ရဲ့တန်ဖိုးကရော3 × 10 power 5 joule delta T ရဲ့တန်ဖိုးကဒီနေရာမှာ10 degree Celsius ကို delta T တန်ဖိုးဖြစ်လို့10 Kelvin လို့ပြောင်းပြီးတော့ရေးပေးရမယ်။ရှာခိုင်းတာကတော့ thermal capacity ကိုရှာဖို့အတွက် formula ပြောပြပါဦး C equal to delta Q by delta T ဟုတ်ပြီ။ဒါဆိုရင် delta Q တန်ဖိုးက3 × 10 power 5 delta T က10ဒါဆိုရင်ရှင်းလိုက်တဲ့အခါမှာ3 × 10 power 4 thermal capacity ရဲ့ unit ပြောပြပါဦးjoule per Kelvin ဟုတ်ပြီနောက်ထပ်တစ်ပုဒ်ကတော့ example 5 example 4 ကဝတ္ထုရဲ့အပူစတန်ဖိုးကိုရှာပေးရမှာဖြစ်တယ်အပူစရှာဖို့အတွက်ဘယ် formula ကိုသုံးရမလဲC equal to delta Q by M delta T ဟုတ်ပြီ delta Q နေရာမှာ3 × 10 power 5 mass တန်ဖိုးက10 delta T က10ဒါဆိုတော့3 × 10 power 3 joule per kilogram per Kelvin ရမယ်ဒီပု္ပ္ပစာကိုနားလည်ကြလား specific capacity နဲ့ thermal capacity အကြောင်းကိုသိရှိသွားပြီဆိုတော့နောက်ထပ်ဆွေးနွေးမယ့်ခေါင်းစဉ်ကတော့ Laurent heat exchange အပူဖလှယ်ခြင်းနှိယာမပဲဖြစ်တယ် Laurent heat exchange when heat is transferred from one object to another object the total heat lost by one object is equal to the total heat gained by the other objectဆိုလိုတာကတော့ယာဝတ္ထုတစ်ခုမှအခြားယာဝတ္ထုတစ်ခုသို့အပူကူးပြောင်းသွားတဲ့အခါမှာဝတ္ထုတစ်ခုရဲ့စုစုပေါင်းအပူရှုံးသည်အခြားဝတ္ထုကရရှိသွားတဲ့စုစုပေါင်းအပူမြတ်နဲ့ညီမျှနေခြင်းပဲဖြစ်ပါတယ်။သင်္ကေတအားဖြင့် delta Q lost equal to delta Q gained နဲ့ဖော်ပြပါတယ်။ဒီနေရာမှာ delta Q loss ဆိုတာကတော့စုစုပေါင်းအပူရှုံးတန်ဖိုးဖြစ်တယ်။ delta Q gained ဆိုတာကတော့စုစုပေါင်းအပူမြတ်တန်ဖိုးပဲဖြစ်တယ်။အပူချိန်မတူညီတဲ့အရာဝတ္ထုနှစ်ခုကိုအတူတူထားလိုက်မယ်ဆိုရင်အပူစီးကူးခြင်းဖြစ်တယ်။အပူချိန်အမြင့်ကနေပြီးတော့အပူချိန်အနှိမ့်ကိုပဲစီးကူးသွားမယ်။အပူချိန်အနှိမ့်အမြင့်မတူမချင်းအပူစီးကူးခြင်းတွေဖြစ်နေမယ်။ဥပမာအားဖြင့်ဖန်ခွက်တစ်ခုတည်းကိုကော်ဖီပူပူတွေလောင်းထည့်လိုက်မယ်ဆိုရင်ကော်ဖီကအပူတွေဟာဖန်ခွက်ထဲကိုစီးသွားမယ်။ကော်ဖီကအပူတွေပေးလိုက်ရပြီးတော့ဖန်ခွက်ကအပူတွေရရှိသွားမယ်။အပူဆိုတာဟာစွမ်းအင်အသွင်တစ်မျိုးဖြစ်တဲ့အတွက်ကြောင့်စွမ်းအင်တွေတည်မြဲသလိုအပူတွေဟာလည်းတည်မြဲပါတယ်။ကော်ဖီရဲ့ဆုံးရှုံးသွားတဲ့အပူတွေဟာပျောက်ဆုံးသွားတာချင်းမျိုးမဟုတ်ဘဲနဲ့ဖန်ခွက်ကရရှိသွားခြင်းပဲဖြစ်တယ်။ဒါကြောင့်အပူဖလှယ်ခြင်းနှိယာမဆိုတာဟာစွမ်းအင်တည်မြဲခြင်းနှိယာမရဲ့အသွင်ခွဲတစ်ခုပဲဖြစ်ပါတယ်။ဒါဆိုရင် Laurent heat exchange နဲ့ပတ်သက်ပြီးတော့နားလည်ကြပြီလားနားလည်ပါပြီဆရာမ Laurent heat exchange ကိုတစ်ခေါက်လောက်ဆိုကြည့်ပါဦး Laurent heat exchange when heat is transferred from one object to another object the
အပူဖလှယ်ခြင်းနေရာမှာနဲ့ပတ်သက်ပြီးတော့မေးစရာရှိပါသလား အပူဖလှယ်ခြင်းနေရာမှာကိုသုံးပြီးတော့အရာဝတ္ထုရဲ့အပူစားတန်မှုကိုရှာနိုင်ပါသလားဆရာမ ဟုတ်ပါပြီအပူဖလှယ်ခြင်းနေရာမှာကိုအသုံးပြုပြီးတော့အရာဝတ္ထုရဲ့အပူစားတန်ဖိုးကိုရှာနိုင်ပါတယ်အပူစားရှာလို့တဲ့အရာဝတ္ထုလေးကိုကယ်လိုရီမီတာလို့ခေါ်တဲ့ခွက်ထဲကိုထည့်ပေးရပါမယ်ပြီးတဲ့အခါမှာကယ်လိုရီမီတာနဲ့ sample ပစ္စည်းတွေကိုအပူချိန် delta t တိုးပြီးတော့ပေးလိုက်တယ်အဲ့ဒီအခါမှာ sample နဲ့ ကယ်လိုရီမီတာရဲ့ရသွားတဲ့အပူမြတ်ကတော့ delta q gain ပဲဖြစ်ပါတယ် delta q gain ကိုလိုချင်ရင် delta q sample ပစ္စည်းလေးရဲ့အပူ delta q နဲ့ delta q calorimeter ရဲ့တန်ဖိုးကိုနှစ်ခုကိုပေါင်းပေးရမှာဖြစ်တယ်အော် delta q sample ကိုလိုချင်ရင်တော့ mc delta t နဲ့တွက်မယ် delta q calorimeter ကိုလိုချင်ရင် mc cc delta t နဲ့တွက်ရမယ်ဒီနေရာမှာဒီ c ဆိုတာလေးက calorimeter ကိုကိုစားပြုပြီးတော့ဖော်ပြထားတာဖြစ်တယ်လျှက်စစ်အပူပေးကရိယာရဲ့ပေးလိုက်တဲ့အပူဟာ delta q သည် delta q loss ဖြစ်ပါတယ် By the law of heat exchange အရာ delta q loss နဲ့ delta q gain နဲ့ညီမျှတယ်။ဒါဆိုရင် delta q loss နေရာမှာ delta q ကိုထည့်မယ်။ delta q gain နေရာမှာ mc delta t plus mc cc delta t ကိုထည့်မယ်။ဒါဆိုရင်လိုချင်တဲ့ sample ပစ္စည်းလေးရဲ့အပူစား c ကိုလိုချင်ရင် c equal to delta q ထဲကနေပြီးတော့ mc cc delta t ကိုနှုတ်ပြီး m delta t နဲ့စားပေးရမှာဖြစ်တယ်။ formula တစ်ခါလောက်ဆိုကြည့်ပါဦး Exercise number 15 0.4 kilogram calorimeter တစ်ခုမှာအပူစားက 627.6 joule per kilogram per Kelvin ရှိပါတယ်။ calorimeter ထဲမှာ 0.55 kilogram ဝတ္ထုတစ်ခုကိုထည့်ထားမယ်။ 2450 joule အပူပေးလိုက်တဲ့အခါမှာအပူချိန်4 Kelvin တိုးလာမယ်ဆိုရင်ဝတ္ထုရဲ့အပူစားကိုရှာပေးရမှာဖြစ်တယ်။ပု္ပ္ပစာတက်ရတာလွယ်ကူသွားအောင်လို့ဒီလိုလေးဆရာတို့ခေါင်းစဉ်လေးတွေခွဲပြီးရေးလိုက်မယ် calorimeter ရဲ့ substance ရဲ့ calorimeter ရဲ့ mass တန်ဖိုး specific heat capacity တန်ဖိုးရေးကြမယ်အဲ့တော့ပထမဆုံး calorimeter ရဲ့ mass တန်ဖိုးကိုပြောပြပါဦး 0.4 kg calorimeter ရဲ့အပူစားတန်ဖိုးက 627.6 joule per kilogram per Kelvin substance ရဲ့ mass တန်ဖိုးက 0.55 kgရှာခိုင်းတာက substance ရဲ့အပူစားတန်ဖိုးကိုရှာပေးရမယ် substance ရဲ့ specific heat capacity တန်ဖိုးကိုရှာပေးရမယ် delta q loss ရဲ့တန်ဖိုးကဘယ်လောက်လဲ 0.50 delta t ရဲ့တန်ဖိုးက 4 Kelvin ဟုတ်ပြီဒါဆိုရင်ကျတို့သွားသင်ခဲ့တဲ့ specific heat capacity formula လေးကိုပြန်ပြောကြည့်ပါဦး C equal to delta q minus mc cc delta t by m delta t delta q ရဲ့တန်ဖိုးက 2450 mc ရဲ့တန်ဖိုးက 0.4 cc ရဲ့တန်ဖိုးက 627.6 into delta t ရဲ့တန်ဖိုးက 4အဲ့တန်ဖိုးကိုတည်ပြီးတော့ mass of substance ရဲ့တန်ဖိုးဖြစ်တဲ့ 0.55 နဲ့ delta t တန်ဖိုးက 4 နဲ့စပေးရမယ်အဲ့ဒါကိုရှင်းကြည့်တဲ့အခါမှာ specific heat capacity ရဲ့တန်ဖိုးသည် 657.2 unit ဘာတက်မလဲပြောပါဦး joule per kilogram per Kelvin တပုတ်တွေ့ရအောင် exercise number 11
အပူချိန်90 degree Celsius ရှိတဲ့ရေ0.2 kg ကိုအပူချိန်30 degree Celsius ရှိတဲ့ steel ခွက်0.1 kg နဲ့ကိုလောင်းထည့်လိုက်မယ်။ပြင်ပသို့အပူတွေဆုံးရှုံးခြင်းမရှိဘူးဆိုရင်ရေရဲ့နောက်ဆုံးအပူချိန်ကိုရှာပေးရမှာဖြစ်တယ်။ steel ရဲ့အပူစားကတော့450 joule per kilogram per Kelvin နဲ့ရေရဲ့အပူစားမှာတော့4200 joule per kilogram per Kelvin တို့ပဲဖြစ်တယ်။ဒီပုံစံမှာအပူချိန်မတူညီတဲ့ water နဲ့ steel cap တို့မှာဘယ်ရာဝတ္ထုကအပူရှုံးပြီးတော့ဘယ်ရာဝတ္ထုကအပူမြတ်မှာပါတလဲ အပူချိန်မြင့်တဲ့ရေကအပူရှုံးပြီးတော့အပူချိန်နဲ့စတီကအပူမြတ်မှာပါဆရာမ ဟုတ်ပါပြီသားဖြေရမှန်ပါတယ်အပူချိန်မြင့်တဲ့ရေကအပူဆုံးရှုံးပြီးတော့အပူချိန်နှိမ့်တဲ့ steel cap ကအပူမြတ်သွားမှာဖြစ်တယ်အဲ့တော့ဒီပုံစံမှာ steel cap နဲ့ဒီ water နဲ့ဟာနောက်ဆုံးမှာတော့ final temperature ဟာအတူတူဖြစ်တဲ့အတွက်ကြောင့်မလို့ let final temperature be T degree Celsius လို့ထားမယ်ပြီးတဲ့အခါမှာ for water for steel cap ဆိုပြီးတော့ခေါင်းစဉ်လေးတွေခွဲပြီးသူ့ရဲ့အောက်မှာ MC delta T တန်ဖိုးလေးတွေရေးကြည့်ရအောင် water ရဲ့ mass တန်ဖိုးကို MW လို့ထားမယ်တန်ဖိုးပြောပြပါဦး 0.2 kg water ရဲ့အပူစားတန်ဖိုးက 4200 joule per kilogram per Kelvin delta T ရဲ့တန်ဖိုးကိုရေးကြမယ် delta T water water ရဲ့ပထမဆုံး temperature က90 degree Celsius ရှိတယ် steel cap တွေကိုလောင်းထည့်လိုက်တဲ့အခါမှာ final temperature ဟာ T degree Celsius ကိုရောက်သွားတယ်ဒါကြောင့် delta T တန်ဖိုးကတော့90 minus T Kelvin ပဲဖြစ်ပါတယ်အဲ့ဒါဆိုရင်ဒီဘက်က steel cap တန်ဖိုးတွေကိုရေးကြည့်ရအောင် mass of steel cap တန်ဖိုးကဘယ်လောက်လဲ 0.1 kg ဟုတ်ပြီ steel cap ရဲ့အပူစားကရော 450 joule per kilogram per Kelvin ဟုတ်ပြီ delta T steel cap ရဲ့တန်ဖိုးကတော့သူရဲ့ initial temperature က30 degree Celsius ရှိတယ်။နောက်ဆုံးမှာသူက final temperature T ဖြစ်သွားတဲ့အတွက်ကြောင့် T minus 30 Kelvin ပဲဖြစ်ပါတယ်။အဲ့ဆိုပေးချက်တွေရေးပြီးသွားပြီဆိုတော့ find the law of heat heating အပူဖလှယ်ခြင်းနှိယာမအရာ delta Q loss ဒီ delta Q gain နဲ့ညီပါတယ်။ delta Q loss တန်ဖိုးနှိယာမသူလာက MW CW delta TW နဲ့တွက်ရမယ်။ delta Q gain တဲ့နေရာမှာတော့သူ့ရဲ့ formula ဖြစ်တဲ့ MLCS delta TS နဲ့တွက်ရမယ်။ကဲဒါဆိုရင်တို့ရဲ့တန်ဖိုးလေးတွေကိုအစားသွင်းကြည့်ပြီးတော့ပြောရအောင်။ 0.2 နဲ့ 4200နဲ့မြှောက်လိုက်ရင် 840 into နောက်ကဆက်ရေးမယ်90 minus T is equal to 0.1 နဲ့450နဲ့မြှောက်လိုက်တော့45 into T minus 30ဟုတ်ပြီအဲ့တော့ဒီ840နဲ့90နဲ့ဝင်မြှောက်လိုက်မယ်75600 minus 840t is equal to 45နဲ့ဝင်မြှောက်မယ် 45t minus 1350ဟုတ်ပြီ t တန်ဖိုးတွေကိုတစ်ဖက်စုရအောင် 5t equal to ဟုတ်ပြီဒါဆိုရင်885ကို76950မှာသွားစားလိုက်မယ်ဆိုရင်နောက်ဆုံး final temperature T ရဲ့တန်ဖိုးက 86.94 degree Celsius ထွက်မယ်ဟုတ်ပြီဒါဆိုရင်သူရှာခိုင်းတဲ့နောက်ဆုံး final temperature of water ရဲ့တန်ဖိုးကတော့ 86.94 degree Celsius ရမှာဖြစ်တယ်။ကဲဒါဆိုရင်ဒီနေ့သင်သွားတဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ကျတို့ပြန်နှိပ်ချုပ်လိုက်မယ်ဆိုရင်ပထမဆုံး he ရဲ့ unit တွေအကြောင်းကိုပြောတယ်ပြီးရင်သူရဲ့ relationship တွေကိုပြောတယ်နောက် thermal capacity လေ့လာခဲ့ကြတယ်နောက် specific heat capacity နဲ့နောက်ဆုံးမှာတော့ law of heat ရဲ့ chain ကိုသုံးပြီးတော့အရာဝတ္ထုတွေရဲ့အပူစားတွေနောက်ဆုံး final temperature တွေကိုရှာတဲ့ပုံစံတွေကိုလေ့လာခဲ့ကြတယ်။ခဲဒါဆိုရင်ဒီနေ့သင်လိုက်တဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့နားလည်ကြသလား။နားလည်ပါရဲ့ဆရာမ။ဟုတ်ပြီဒါဆိုရင်တော့သင်ခန်းစာကိုဒီမှာပဲနားလိုက်ကြရအောင်နော်။မေပါပါဆရာမ။ကျေးဇူးပါရဲ့ဆရာမ။ Education Channel